အားလုံးပဲမင်္ဂလာပါဘုဂလအော်ဒီယိုဘုတ် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမှာကတော့စာရေးဆရာတာတီရေးသားတဲ့တစိရင်သွေးဆိုတဲ့ပရာလောကဇလံကောင်းလေးတစ်ပုဒ်ပဲဖြစ်ပါတယ်အားလုံးပဲနားတော်တာဆင်ပေးကြပါအောင်ခင်ဗျာအသက်တရားမနေရမှုတရားတွေ့ရဆိုတဲ့စကားကလွတ်မှန်တာဗျဘာလို့နဲ့ပြာသူလာတောင်ကွဲပေါ်ကျုပ်တို့ညာမှာဒီနေ့အေးစစ်ကတော့စံချိန်တီလောက်ရဲ့ဗျာတိမ့်ထားတဲ့နန်းရိုးတွေတောင်ညာတိုင်းမိလုံရလို့ကုန်ကန်နေပြီဗျာဒီရာဒီလိုညာမျိုးတွေမှာဝိုင်းတော်များများကမိဖို့ကြတာဗျာမိဖို့တွေ့လို့မိဝင်လုံရင်လဲလက်ဖက်ကျွေးရင်းနှီးချမ်းတိုက်နဲ့စကားဝိုင်းဖက်ပြီးရောက်တဲ့ရာပြောကြတာဗျာကျုပ်တို့ညာတလေးထဲမှာလှုပ်အံ့ဩဖို့ကောင်းတဲ့ဒလေးတစ်ခုရှိသေးတယ်ဗျာရွာတဲ့ကဘသူအိမ်မှာဧည့်သည်ရောက်လို့တဲ့ဆိုရင်အိမ်သားတယောက်ကသွားပြီးမိဘစကားပြောပြီးရင်ကိုယ့်အိမ်ကိုထမင်းစားဖိတ်ကျွေးတာဗျို့အနည်းဆုံးတော့အိမ်လဲခေါ်ပြီးလက်ဖက်နဲ့ရင်းနှီးချမ်းတော့အခဏဗျာကိုဆွေမျိုးတွေကအိမ်တဲအိမ်မှာဧည့်သည်ရောက်လို့ကတော့အဲ့ဒါကိုဧည့်သည်လို့ကိုသဘောထားကြတာဗျကျုပ်တို့ညာသားတွေရဲ့ခင်းချစ်ဗျာဟာဒါတေပါလားဒါတေဘိုးတော်ဝိုင်းပဲမလာတာတောင်ကြားပေါ့ဒီညတော့ကျုပ်တို့ဝိုင်းပဲမှာမိမလောင်ဖြစ်ဘူးဗျကြောက်ခဲနဲ့သမဏိကကိုရှိတာတေဒီညတော့ဘိုးလိပ်ဘူးတို့ဝိုင်းကိုတွားကြရအောင်ဗျာဘိုးလိပ်ဘူးကြီးပြောပြတာတွေနားမတောင်ဖြစ်တာတော်ကြပြီဗျအေးကောင်းတာပဲငါလည်းနှင်းပြထုတ်ကိုဘိုးလိပ်ဘူးပေးဖို့ဟာတခါမှမရဘူးကွာဘဲကနှံ့ဖြစ်တုံးဗျကြောက်ခဲကမေးတာဗျဘိုးတလောကမြို့ရောက်လို့ဝယ်လာတာကွာနှံ့နဲ့ထိုးတာဆေးဘက်ဝင်နေပြောလို့ဘိုးလိပ်ဘူးတဲ့ဝယ်လာခဲ့တာကွာဘိုးလိပ်ဘူးကိုတော့ကျုပ်တို့ရွာသားတွေကခင်ကြသားဗျလူကြီးရောလူငယ်ပါဘိုးလိပ်ဘူးကိုခင်ကြတာကိုကြည့်တာတည်းရေတမဏိကလည်းဘိုးလိပ်ဘူးကိုလှုပ်ခင်းတဲ့ကောင်ဗျဒီတော့ဒီကောင်ကဝင်ပြောတာဘိုးလိပ်ဘူးဆိုတာကျုပ်တို့ရွာမှာအသက်ကြီးဆုံးဘိုးတော်ကြီးဗျအသက်90ကျော်နေပြီအရက်ကပူပူလေးဗျရှောင်းတုံးလေးနဲ့အခုချိန်ထိသတိကောင်းတော့ငငယ်ကအကြောင်းတွေကိုသတိရနေတော့မယ်ဘာကိုမှမမေ့ဘူးဗျဘိုးလိပ်ဘူးတို့ဝိုင်းလေးကိုကျုပ်တို့ရောက်တော့ဘိုးလိပ်ဘူးကကျုပ်ကိုလှမ်းပြီးနှုတ်ဆက်တာဗျဟုတ်တယ်ဘိုးကြီးကိုတလောကမြို့ကဘာကြီးကိုသွားကြတော့တာဗျဝေရောက်တဲ့ညာပဲဘာကြီးလေပြတ်ထားနဲ့မြို့မှာတော်ကြာသွားတာဩငွေစိန်ကိုကြီးဆိုတာထင်တယ်ဟုတ်တယ်ဘိုးရဲ့ဘာကြီးကလူပြိုကြီးမြို့မှာတယောက်တည်းနေတာအေးပေါ့ကွာပြုစုမဲ့သူမရှိတော့ခက်သားလားကွာပြော့ဖို့ဒါဘိုးစားဖို့နှမ်းနဲ့ထိုးထားတဲ့နှမ်းပြမဟုတ်တာတေကဘဲသွားဘိုးကိုတော့တတိတရရှိသားဗျအေးဒါရုဗျာဒါရုကျုပ်တို့ရောက်တော့ဘိုးကဝိုင်းထဲမှာမိလုံးရင်စကားပြောနေတာဗျသူသားတွေသမီးတွေကဘိုးကိုထင်းမိထဲပြီးမိဖို့ပေးထားတာရင်းနှွေးနဲ့လက်ဖက်သုံးနဲ့ရွာထဲကလူကြီး3ယောက်လဲဘိုးနဲ့စကားပြောကိုရောက်နေကြတာဗျဘိုးကြီးတာတေကြီးလာမှကျုပ်တို့ရမှာအားကိုတခုဖြစ်လာတာဗျို့အေးဟုတ်တယ်မောင်ချေကြီးမင်းပြောတာဟုတ်တယ်တာတေကရရဲရွာရေးဆိုလဲရှေ့ကနေပြီးဥဆောင်တာဘိုးရဲ့ပြီးတော့တာတေကဘယောကဆိုရင်လဲဆရာတစ်ပိုင်းဖြစ်နေတာဗျဟုတ်ပါအဲ့ဒါလဲဘိုးကြားပါတယ်ဘိုးရဲ့ဆရာတစ်ပိုင်းမဟုတ်ရပါဘူးဗျာကျုပ်ကအဆက်စုတဲ့ကောင်ဆိုတော့ထူတာဆန္ဒတွေကိုမြင်ချင်းတွေ့ချင်တာနဲ့ဆရာသမားတွေနောက်လျှောက်လိုက်တာပါဘိုးရဲ့အေးဒါလည်းကောင်းတာပဲလူကလေးရဲ့ဘုဒ္ဓပညာတွေတိုးတာပေါ့ကွယ်ပပယုံကြောင့်ဆရာတော်ဥပုနာကတော့သူတပိတာတေကိုလွှတ်ရှိမွနာဗျမောင်တာတေညဉ့်တော့မဖက်ဝါနဲ့ခင်းနေဆိုခင်းတာတော့မဟုတ်ပါဘူးဘလို့ကြောင့်ဆိုတာတော့ကျိုးလည်းမပြောရပါဘူးဘိုးရဲ့ကျုပ်ကပင်ပြီးစားပွဲတော့ပွဲပေးရင်မဖက်ဝါကြီးလာစားတော့တယ်ဗျကျုပ်မှာအကြောင်းရှိရင်လဲမဖက်ဝါကြီးကိုမေးလို့ရတယ်ဘာဖြစ်တယ်ဘာလို့ရမယ်ဆိုတာကိုနဖဲဝါကကျုပ်ကိုပြောပြတယ်ဗျဟာတာတေးရအဲ့ဒါခင်နာဘောကွာစကားဝိုင်းထဲမှာထိုင်ပြီးနားထောင်နေတဲ့ဥမောင်ဆိုတဲ့ဘိုးတော်ကကျုပ်ကိုပြောတာဗျမင်းကမဖဲဝါစောင့်ရှောက်တယ်လို့ပြောလို့ရတာဘောကွာဘာမှမပြောပဲလက်ဖွားတွေမိလုံနေတဲ့ဘိုးတော်ဥစိန်ညက်ကလည်းဝင်ပြောဗျဘာပဲပြောတာတေးကအရွယ်နဲ့မလိုက်အောင်အတွေ့အကြုံတွေကများတာဗျဘိုးလိပ်ဘူးကကျုပ်ကိုပြောရင်တခုခုကိုတွေးနေပုံပဲအားလုံးကလည်းဘိုးလိပ်ဘူးဘာပြောမှတော့ဆိုတာကိုနားထောင်နေကြတယ်ကြောက်ခဲနဲ့သမဏိကလည်းခေါင်းလေးတွေမောက်လို့ဗျဘိုးအသက်90လောက်ကထူးထူးဆန်းဆန်းတစ်ခုကြုံမှုတာကြောက်ပြရအောင်မယ်ဒီတော့ကဘိုးတယောက်တည်းတောတက်တာကွစကားထက်ပြီးပြောရအောင်မယ်တာတေးဘိုးကတောတဲ့တောင်ထဲမှာဒုက္ခရောက်နေတဲ့တိရစ္ဆာန်လေးတွေကိုခဏကယ်ဘူးတယ်ကွဝေယုံချမှညက်နေတဲ့ရေတို့ဆက်တို့တွေ့ရင်အမြဲတမ်းလှုပ်ပေးတယ်ဘယ်တော့မှတက်ပြက်ပြီးအိမ်ကိုယူလာတာမျိုးမလုပ်ဘူးကွ
တခါတော့ဘိုးကဲရတာတလိမ့်ဆန်မဟုတ်ဘူးကွာတစေသားမိကိုကဲရတာဗျာတစေသားမိဟုတ်လားဘို့ဟုတ်ပါဗျာအလဲရုံးမှနောက်ဖက်ရှက်မှာတောမိတွေလောင်ပါရော့ကွာတောမိကလည်းကူတာမြန်ပါကွာဘိုးဆိုတာတောခုဓာတ်တစ်ချောင်းကင်ပြီးဘယ်ဘက်ကထွက်ရမှန်းတောင်မသိဘူးဖြစ်နေတာဟေးတဖြည်းဖြည်းနဲ့မိုးကလည်းချုပ်သွားရောဘိုးလည်းတောထဲကထွက်လို့မရအောင်ဖြစ်နေရောဟေးဒီမှာရင်တောထဲကအော်တန်ကြရတာကွာဘိုးလည်းကြည်တိတွေတစ်ဖက်မြန်ထားတော့တာပေါ့ကွာဘာတန်ကြီးတော့ဆိုပြီးဘိုးကတိတိကျကျနားထောင်ကြည့်တော့ကဲကြပါလို့အော်နေတာကွာဒါနဲ့တောမီတွေလောင်တဲ့ကြားကပဲအတန်ကြီးကြားတဲ့ဘက်ကိုဘိုးပြေးသွားခဲ့တယ်ညဘက်ကြီးဆိုပေမဲ့တောမီကြီးလောင်နေတော့ဘရောလုံးကိုလင်းထိန်နေတာဟေးတနေရာရောက်တော့တောမီတွေဝိုင်းနေတဲ့နေရာမှာသပင်ပါလျားကြီးနဲ့ခမိန်အင်ကြီးဆုပ်ပြက်သေးမှကြီးရဲ့သူ့လက်ကိုကင်ပြီးရက်နေတဲ့တဆေးမလေးတယောက်ကိုတွေးလိုက်ရတယ်ဟေးဟာဘိုးတည်းရဲ့မြင်ရတယ်ဟုတ်လားဘယ်တော့မှမမြင်ရပါဘူးကွာအဲ့ဒီညကမှဘလို့ဖြစ်ပြီးမြင်ရတာတော့ဆိုတာတော့ဘိုးမပြောတတ်ဘူးဒါတရားရှစ်လူကြီးတွေပြောကြသလိုပဲကန်နေလို့မြင်ရတာနေမှာပေါ့ကွာဒါနဲ့ဘိုးဘာလို့တုံးပြပထမတော့ဘိုးလမ်းတော့တာပေါ့ကွာတစေတည်းရဲ့ဆိုတာကဘိုးတသက်မှာတစ်ခါမှမြင်ခဲ့ဘူးတာမှမဟုတ်တာခုလိုတော့နေကြီးထဲမှာညဘက်ကြီးတော့မိတွေကလည်းလောင်နေတာဆိုတော့တော်တော်ကိုလမ်းတော့တာပေါ့ကွာဒါပေမဲ့တော်ထဲမှာဒုက္ခရောက်တဲ့ပလိစ္ဆန်လေးတွေကိုဘိုးကကဲနေကြဆိုတော့တဲမှာသားမိကိုကဲဖို့ဘိုးရှင်းတွေးလိုက်တယ်အချိန်ကလည်းမရတော့ဘူးဆိုတော့ဘိုးကလက်ထက်ကတော့ခုတ်တဲ့ဓာတ်နဲ့တစ်ပင်ခတ်သေးလေးတွေကိုခုတ်ပြီးမိလန့်ဖြတ်ပစ်လိုက်တယ်ဘိုးတကောလုံးရွှဲတွေရွှဲနေအောင်ခုတ်လိုက်တော့တနေရာမှာမိလန့်ပြတ်သွားရောဟေးဒါပေမဲ့တောမိကအချိန်ပြင်းနေတော့မိလန့်ကခဏပဲပြတ်မှာပြီးရင်လှမ်းကူးပြီးလောင်မှာပဲဒီတော့မိလန့်ပြတ်တာနဲ့ဘိုးကတဲမှာသားမိကိုလှမ်းအောင်လိုက်ရတာကွာပြေးဒီဘက်ကိုပြေးမြန်ပြေးဟဲ့လို့អော်လိုက်တော့မှဘိုးလုံးနေတာတွေကိုငိမ့်ပြီးကြည့်နေတဲ့တဲမကသတိဝင်သွားပြီးသူသမီးကိုလက်ဆွဲပြီးပြေးတော့တာဟေးတဲမရှိရောတဲမလေးရောစပင်တွေဆိုတာဒဲထဲမှာလွင့်နေတာဟေးတဲမသားမိလို့တော့ဘိုးလည်းလေညာကိုတက်ပြီးမီးလွန်အောင်ဆိုင်ရတာပေါ့ကွယ်အဲ့ဒီညတော့တောထဲမှာပဲတညအိတ်လိုက်ရတယ်မနေ့မိုးလင်းလို့ဘိုးလန်နိုးလာတော့ဘိုးအိတ်တဲ့ဘေးနားမှာဝဲမဲ့နေတဲ့ငပြောသေးတွေကွာဘိုးလည်းငပြောသေးတွေခွာပြီးစာနဲ့စပြစ်လိုက်တာဘိုက်ကိုကားသွားရောဗျာနောက်မှတွေးမိတာညကဘိုးကဲခဲ့တဲ့သေမသားမိများဘိုးစားဖို့ငပြောသေးတွေလာထားတော်လို့ဟာခုတ်မှာဘောဘိုးရဲ့ကြောက်ခဲကဘိုးကိုလှမ်းပြောတာဗျာတမ်မဏိကတော့မျိုးလုံးကြီးပြူးပြီးနားထောင်နေတယ်စကားကြုံလို့ကျုပ်လည်းပြောရအောင်မယ်ကျုပ်ကတော့ဘိုးလိုတစေသားမိကိုတွေ့တာမဟုတ်ဘူးဗျညင်းစီလာတဲ့လင်မြနဲ့ကိုတွေ့တာဗျဟာစိန်ကြီးရဲ့ညင်းစီလာတဲ့လင်မြတွေ့တာများအစမ်းလားကွယ်လင်မရပဲမြင်းစီခြင်းလဲစီးလာမှာပေါ့ကားမောင်းခြင်းလဲကားလောက်မောင်းလာမှာပေါ့အာကိုချင်းရမထူးပဲကျုပ်ကပြောမရလားဗျကျုပ်ကဒီတော့ကဖျားပြိုကိုသွားတာဗျမကြီးတန်းဒီကားနဲ့လိုက်သွားပြီးအိုးကြတော့လှင်းကားသွားရတာနေပါအောင်စိန်ကြီးရဲ့မင်းကဖျားပြိုရွာတိဘာသွားလောက်တာတော့ဒီလိုကွာငါမောင်ရဲ့ဒီတော့ကခြေဟောင်းဒင်းကားပြားတွေခစ်ထနေတာဟေးဒင်းကားဟောင်းတွေကိုဈေးကောင်းပြည့်ဝနေကြလို့ငါကအဲ့ဒီဘက်ကိုဒင်းကားပြားတွေဝယ်ဖို့သွားတာကွာအလုပ်ကဖြစ်ရလားဗျာပထမတစ်ခေါက်ကတော့ဖြစ်တယ်ကွာနောက်တစ်ခေါက်ကတော့ထင်သလောက်မဖြစ်တော့ဘူးနေစမ်းမအောင်ကွာငါစကားတောင်ဘယ်ရောက်သွားပြီတော့မသိတော့ဘူးမကြီးတန်းကလှဲငါသွားတာလေဘိုးကြောက်ခဲကဥစိန်ငယ်ဖို့ဖုန်ကြီးတရားထောက်ကလို့ထောက်ပေးလိုက်တာဗျအော်အေးအဲ့ဒါနဲ့လှဲနဲ့ဖျားပြိုကိုအသွားပြိုကျနေတဲ့ဖျားကြီးနာမရောက်တယောက်မှာကျုပ်တို့လှဲနောက်ဘက်ကမြင်းခွာဆန်နေကြလို့လှည့်ကြည့်လိုက်တော့မြင်းနှစီးဗျအသားကြစီးလာတာကျုပ်ကလည်းတေးသေးချာချာကိုကြည့်နေတာပြိုမြင်းနှစီးကိုရင်မောင်တန်းပြီးတော့ကိုစီးလာတာအနာနေတော့မှတေးသေးချာချာမြင်ရတာလားယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ဗျနှစ်ယောက်လုံးဝတ်ထားတာဘရင်တွေခက်ကနန်းတွင်းသူနန်းတွင်းသားတွေဝတ်တဲ့ပုံစံမျိုးနဲ့ဗျယောက်ျားကချောင်းတွဲလေးနဲ့ပဝါပန်းရောင်လေးပေါင်းလို့မိန်းမကအချိတ်လုံးကြီးနဲ့ဂရောင်းအင်ကြီးဝတ်လို့ဗျဒီခက်မတော့ဒီဝစားမျိုးကိုဇက်ထဲမှာပဲတွေ့နိုင်တော့တာပေါ့ဗျာကျုပ်တို့လှဲနဲ့9ပေလောက်ကွာကနေပြီးပျက်စီးသွားတာဗျကျုပ်လည်းသေးသေးချာချာလိုက်ကြည့်နေတာပေါ့ဗျာကျုပ်တို့လှဲကိုလည်းတစ်ချက်ကလေးတောင်လှဲကြည့်မသွားဘူးဗျလှဲကိုကြော်သွားပြီးပေ20လောက်ကွာကိုရောက်တော့ဖြုတ်ခနဲ့ပျောက်သွားတာဗျဒီတော့မှကျုပ်ကဟာဆိုပြီးអော်လိုက်တာကိုဗျဒီမှာတင်ကျုပ်နဲ့အတူအဖော်ပါလာတဲ့ကျုပ်သူအောင်သိန်းကလေးဘာဖြစ်လို့တော့
လို့ကျုပ်ကိုလန်တကြားမေးရောဗျာကျုပ်ကလည်းဒီကောင်ကိုအံ့ဩသွားပြီဟာအောင်သိန်းဟိုမြင်းတွေပြောက်တော့တာမင်းမမြင်ဘူးလားလို့ပြန်မေးတော့အောင်သိန်းကကျုပ်ကိုပြုတူးပြက်တဲ့နဲ့ကြည့်ပြီးလေးလေးစိမ်ညစ်ပြောတာဘယ်မြင်းတော့ကျုပ်တော့ဒီနားမှာမြင်းတစ်ကောင်မှမမြင်ပါလားလို့ပြောတယ်ဗျဒါနဲ့ကျုပ်ကလှဲမောင်းတဲ့ကလေးကိုမေးရတော့ပေါ့ဗျာငါတို့ရခုနကလှဲကိုကြော်တက်သွားတဲ့မျက်နှာကောင်နဲ့မြင်းစည်းလာတဲ့ယောက်ျားနဲ့မိန်းမကိုမမြင်ဘူးလားကျုပ်လည်းမမြင်ပါဘူးဗျလို့လှဲမောင်းတဲ့ကောင်လေးကလည်းပြောတယ်ဗျာဒီမှာတင်ကျုပ်ကကြုံမြင်လိုက်တဲ့မြင်းတွေအကြောင်းသူတို့ကိုတေးသေးချာချာပြောပြရတာပေါ့ဒီတော့မှနွားလှဲမောင်းတဲ့ကောင်လေးကပြောတယ်ဗျဘာကြီးမြင်တာတွေကဥစ္စာဆောင်နေဖြစ်နိုင်တယ်ဗျဒီဖျားပြိုကြီးနားမှာဥစ္စာဆောင်နေတော့လာနေတတ်တယ်လို့တော့ပြောတယ်ကြားဘူးတယ်ဗျဒီတော့မှကျုပ်လဲကျုံမြင်လိုက်တာဥစ္စာဆောင်နေပဲဖြစ်လိမ့်မယ်လို့တွေးလိုက်မိတာပေါ့ဗျာဒါပေမဲ့အသုံးရောက်သားမှာကျုပ်တယောက်ပဲမြင်ရတာကိုတော့ကျုပ်ဒီနေ့အထိတွေးလို့ကိုမရဘူးဗျာစိတ်ညစ်ကပြောတော့ကျုပ်တွေးကြုံလေးလည်းပြောပြရအောင်မှာပေါ့ဗျာဘိုးချိန်ကစကားဆလိုက်တာဗျနွားများတရက်တစီဆိုရင်လွတ်ကြောက်ကြတာဗျကိုချိန်ကလည်းသူတို့ကနာနာဘာဝကိုမြင်ရတယ်လေဗျာအေးဗျကိုမောင်ပြောတာဟုတ်လိမ့်မယ်တစေတရက်နဲ့ကြုံရင်တို့ထက်သူတို့ကကြောက်တာလားဗျဒီတော့ကကျုပ်ကကပ်ပလီစုမှာနှမ်းမျိုးသွားဝယ်တာဗျနှမ်းမျိုးဝယ်ရင်နဲ့ကပ်ပလီစုကငစိမ့်တို့အုပ်စုကအတင်းဆွဲတာနဲ့ထရောမှာဝင်ပြီးထရေတောက်တာနဲ့မိုးကချုပ်ရောဗျလာရောင်လေးတော့ရှိတာပေါ့ဗျာကျုပ်ကလဲကိုမမဲမောင်းလာတော့ကမရှိပြန်အုတ်ကလေးနားရောက်တော့နွားတွေကတုံကနေရက်ပြီးရှေ့ကိုနည်းနည်းမှကိုမတိုးတော့ဘူးဗျနှာခေါင်းတွေကလည်းတပူးပူးနဲ့မှုန့်နေရောဗျကျုပ်လည်းနွားတွေကိုပဲဖိမောင်းနေရတော့ဗျနှကန်နဲ့ထိုးလည်းမသွားဘူးပေကိုခံနေတာဗျဒါနဲ့ကျုပ်လည်းဘိုးကြီးဒီကြီးနဲ့လိုက်ကြည့်တော့မှသွားတွေ့တာဗျတကိုယ်လုံးမဲမောင်းနေတဲ့ကောင်းဗျသပင်တွေကအခြေကြီးဗျမျက်နာကိုအုပ်ကျနေတာရင်ဘက်လောက်ကိုရောက်တယ်အောက်ပိုင်းမှာပစိုးတော့ပါတယ်ဗျဒူးကောင်းလောက်ကိုတိုးတိုးကြီးဝတ်ထားတာအရေးပင်အုပ်အောက်မှာရပ်နေတာဗျကျုပ်လည်းဘာလို့ရမှန်းမသိတော့ဘူးဗျတောက်ထားတဲ့ထရေအချင်းလေးလဲပျောက်သွားတော့တာပေါ့ဗျာဒီမှာရင်ကျုပ်စားဖို့ဆိုပြီးငစိမ့်တို့ညီကိုတွေထဲပေးလိုက်တဲ့မဲကြောက်ထုတ်ကြီးကိုသတိရသွားပြီးပေးလိုက်ရင်ကောင်းမလားလို့စဉ်းစားနေတာဗျကျုပ်တွေးတာကိုမဲနစ်နေတဲ့ဒီတဲကတိပုံရတယ်ဗျလို့အော်ပြီးသူ့ရဲ့လက်နှစ်ဖက်ကိုရှေ့တန်းပြီးဖြန်ထားတယ်ဗျတောင်းတဲ့သဘောပေါ့ဗျာမင်းစားဖို့အမဲကြောက်တွေငါပေးခဲ့မယ်ငါပွားမယ်လမ်းကိုမနှောက်ချင်နဲ့ရော့ဆိုပြီးကျုပ်ကငစိမ့်တို့ပေးလိုက်တဲ့အမဲကြောက်ထုတ်ကြီးပြပေးလိုက်တယ်ဗျစံရှိသေးရဲ့ကအထုပ်ကိုလှမ်းပန်းယူပြီးတခါတည်းကိုပျောက်သွားရော့ဗျဒီတော့မှကျုံနွားတွေလဲတုတ်ချေတင်တော့တာပေါ့ဗျာထနှောင်းကုန်းကိုခဏလေးနဲ့ရောက်လာတာဗျကျုပ်တို့လဲဘိုးလေးဘူးတဲတဲ့လက်ဖက်ကလေးစားလိုက်အကျန်းလေးတောက်လိုက်နဲ့နားထောင်လို့ကလည်းကောင်းပါဗျာတော်တော်လေးညံ့နေတော့မှဘိုးလေးဘူးတို့အိမ်ကနေကျုပ်တို့ပြန်လာခဲ့ကြတာဗျနောက်တနေ့ကျုပ်အိယာကနိုးတော့အမေကကျုပ်ကိုစီးပြောတယ်ဗျဒါတေရင်ထမင်းညံစားချင်ရင်စားဖို့ငါဝတ်သားဟင်းဖယ်ထားတယ်ကျန်တာကတော့ထမင်းကြီးစားတော့မှစားမယ်အမေကဝတ်သားဟင်းဘယ်ကရလို့တော့ရှစ်တာလည်းမတွေ့ပါလားငါရှစ်တာမဟုတ်ဘူးနင့်တွေးလေးပြားကြည့်လာပေးတာမနေ့ကသူတို့ပဲတွေကုန်းသိမ်းဆဲပြီးသွားလို့ဆိုပြီးဗန်းပွေကုန်းမှာဝတ်စုံသားမှာတဲ့မနေ့ဘူးသုံးပိတ်တာတောင်ကြော်တယ်တဲ့ဘုံကြီးเจ้าလည်းဆုံးပို့တယ်တဲ့ရတဲ့ရွာတွေကလူကြီးသူမတွေကိုလည်းဟင်းပဲတယ်ဟင်းပို့တယ်ငါအစီလဲပို့တာကျိုင်းနဲ့တလုံးပဲဟဲ့ဟုတ်လားဘွေးလေးတို့ပဲတွေဘလို့နေသလိုတော်တော်လေးရတယ်ဆိုပဲဈေးကောင်းလည်းရတော့တခါတည်းကိုရောင်းပြလိုက်တာဆိုပဲအဆင်ပြေတာပေါ့သူတို့လည်းများတွေလှုပ်တာတော့တော်တော်ကိုတင်းညင်လက်ညင်ရှိတာဗျမနေ့စောကြီးထမင်းတောင်းထည့်ပြီးရတဲ့စင်းကြတာဘာလေးကလဲမောင်းလို့ဘွေးလေးကသူတို့တမိပဲစိန်မကိုသူ့ရင်ခွင်နဲ့ထိုင်ကန်းပြီးစောင်းတရဲရှုံခေါ်သွားတာပဲစိန်မကလည်းငေါ့တုတ်ကလေးထိုင်ပြီးအိတ်လိုက်သွားတာဗျပဲစိန်မကိုခွဲသွားရတာဘောဟဲ့အိမ်မှာထားခဲ့လို့မှမရတာမအေးသွားလေရာကိုဒီကောင်မလေးကတကောက်ကောက်လိုက်နေတာလေရတဲ့ရောက်မှပဲတက်ပင်အောင်မှဖျားတစ်ချက်ခင်းပြီးစော်ခိုင်းထားတာဆိုပဲဆွဲချင်းနောက်နဲ့မှပဲစိန်မကစားတဲ့အိုးဖုတ်တွေရုပ်တွေအကုန်ထည့်သွားဆိုပဲအဲ့ဒါဗန်းပွေပင်ကြီးအောင်မှဖျားခင်းပေးထားရင်တယောက်တည်းစကားတပြောနဲ့စော့နေတာပဲတဲ့ကလေးကလည်းကလေးအေးလေးရထားတော့အဖေအမေအလုံးမပြတ်တော့စီဝါတက်တာပေါ့ဟဲ့ညဘက်အေးလင်းတော့ကျုပ်တို့တွေဘယ်မှာကောင်းကောင်းအိမ်မနိုင်မှာတော့ဗျာခဏခဏနိုးတော့တာပေါ့မနေ့ရောက်တော့အိယာကစောစောမထနိုင်ဘူးဗျကျုပ်ဆိုရင်မနေ့ကို9နာရီကျော်မှနိုးတာကြီးပဲကိုကြည့်တာတဲ့ကျုပ်ကနိုးတော့နေပြီဗျအိယာထဲမှာဆောင်းချုံပြီးခွေးနေတာဝိုင်းမကနေကျုပ်ကိုခေါ်နေတာကြောက်ခဲတန်းဗျကျုပ်အိယာကနေကြပြားထားပြီး
ဝိုင်းဝါကိုလှမ်းကြည့်လိုက်တယ်နှင်းတွေမှကြားလိုက်တာပိတ်နေတာဗျဝိုင်းဝါကိုမြင်ဖို့နေနေတာသာရှစ်တလန်လောက်ကိုတော့မမြင်ရဘူးကြောက်ခဲလားလာလေးကွာဝင်ခဲ့ဟုတ်ပါဗျာကြောက်ခဲဗျဆောင်းကြားကြီးတစ်ထည်ကိုမာပတ်လို့ဖြူတိတ်အေးရင်လေပင်နဲ့နားကိုလုံးအောင်လှုပ်ထားရတာလေဗျာကြောက်ခဲခုံနှမ်းမှဝင်ထိုင်လိုက်တာနဲ့ကြုတ်ပြောလိုက်တာဗျစောပြစီပါလားကွာကြောက်ခဲရဟာမစောတော့ပါဘူးဗျကိုကြီးတာတဲ့အေးရထနောက်ကြလို့ပါ7 နာရီပဲထိုးပေါ့အေးဟုတ်လားကွာခဏဆောင်ကွာကျုပ်ကမျက်နှာကိုကြပြတက်တယ်ပြီးတော့အမေစင်းနဲ့ထဲပေးထားတဲ့သမင်းချမ်းပကံနဲ့ခင်းကျင်သီးဖြော်ရည်ကိုအိမ်ရှိယူလာပြီးစားရင်တောက်ရင်ကြောက်ခဲနဲ့စကားပြောရတာပေါ့ဗျာဘိုက်ကလည်းစားနေပြီလေဗျာကြောက်ခဲចောင်းတစ်ခုတော့ရှိပြီထင်တယ်ဟုတ်တယ်ဗျကိုကြီးတာတဲ့ရဒွေးလေးပြားကြီးတော့အိမ်ရှိမှာညကသဲမကြီးမြင်လို့တဲ့ဟေးဟုတ်လားဟုတ်တယ်ဗျဒွေးလေးပြားကြီးရောဘာလေးတို့ဖြူရောမြင်လာတယ်ဗျဒီမိနစ်ကျတော့ဘာလေးတို့မျက်နှာချင်းဆိုင်တဲ့ဝိုင်းကအကြီးဒေါ်စင်မရှိတာလဲညကသူတို့လည်းမြင်တယ်လို့ပြောတယ်ဗျဟာဒါဆိုရင်ဟုတ်လို့ပေါ့ကွာတဲမကဘလို့ပုံစံတုံးကြောက်ခဲ့ရရက်ချေကြီးတယ်ဗျသပင်းကြီးဖားလျာချလို့တဲ့မျက်နာရောကိုလုံးရောသပင်းကဖုံးနေတာတယ်ဗျသပင်းကတဲမရဲ့ဒူးကောင်းလောက်ထိဖုံးနေတာဆိုပဲဗျအိုးစားကောပါလေအလားအာကိုကြီးဓာတ်တွေကလည်းသပင်းကြီးကဒီကိုလုံးဖုံးနေပါတယ်ဆိုမှတော့အိုးစားပါလားမပါလားဘယ်ဒီမှာတော့ဗျအေးဒါလည်းဟုတ်တာပဲတဲမကဒွေးလေးပြားကြီးတို့ဝမ်းရှိမှာမလုပ်တာတော့သူတို့ပြောတာတော့ဘာမှမလုပ်ဘူးတဲ့ဗျဝမ်းရှိမှာခောက်တော့ခောက်ပြန်လျှောက်လိုက်အိမ်ထဲကိုကြည့်လိုက်နဲ့လုံနေတာတဲ့ဗျဝိုင်းစီရုပ်ကိုထိလိုက်ရင်မိဘူးသလိုတုံကနေဖြစ်သွားတာဆိုပဲဗျဘာလေးတို့ပြူတို့ကလည်းဒီနေ့ပဲတွေအောင်လို့ဆိုပြီးမနေ့ကဖုံးเจ้าမှာဆွန့်ကတ်တယ်တဲ့ပုပ္ပါယုံเจ้าဆရာတော်ကသူတို့လင်မယားကိုပြည့်ရည်တပလင်ပေးတယ်ဆိုပဲပြီးတော့ဆရာတော်ကမရှိသေးတယ်ဗျဒီပြည့်ရည်ထဲမှာဆေးဝါးတွေပါတယ်အိမ်ရောက်ရင်ရေနဲ့ပွားပြီးဝိုင်းစီရုပ်ကိုပြပြန်းထားလိုက်လို့ဆရာတော်မှားတာနဲ့ဘာလေးတို့ပြူကဝိုင်းတဲရောဝိုင်းစီရုပ်ရောပြည့်ရည်ဖြန်းထားတာဆိုပဲဗျအေးဒါကြောင့်ဝိုင်းစီရုပ်ကိုတရားမှမကိုင်းနိုင်ဖြစ်မှာပေါ့ကြောက်ခဲ့ရဲ့ဟုတ်မယ်ဗျကိုကြီးတာတရားနေပါအောင်ကြောက်ခဲ့ရဲ့အဲ့ဒီတရားမှကနောက်ဆုံးဘယ်ရောက်သွားတော့ဒွေးလေးပြားကြီးတို့ပြောတာကတော့သူတို့အိမ်ကြီးကမရှိပင်ပေါ်ကြီးကိုတက်သွားတယ်တဲ့ဗျဟေးဟုတ်လားကွာဒါဆိုရင်ငကိုတဲ့ကဒီပင်မနေတဲ့တရားမှများလားမှမသိတာဒါတော့မပြောရဘူးဗျကြောက်ခဲနဲ့ကျုံနဲ့စကားကောင်းနေလိုက်ကြတာ10 နာရီလောက်ရှိမှကြောက်ခဲပြန်သွားတာဗျကြောက်ခဲပြန်သွားပြီတိတ်မကြဘူးဗျအမေရွာထဲကပြန်လာတယ်ဘာကတော့ပါမလာဘူးအဲ့ဒါတေဟင်းဘယ်ချိန်မှနိုးလာတော့7 နာရီလောက်မှနိုးတာဗျဒါတေတို့ကတော့မရင်လည်းမအိပ်ဘူးအိပ်ပြီဆိုရင်လည်းမနိုးတော့ဘူးဒါတောင်ကြောက်ခဲလာနှုတ်လို့နိုးသွားတာဒါထက်အဘာရောဗျနင်းဘာနဲ့ငါနဲ့တာမောင်တို့မိစိန်တို့အိမ်ကအစွန့်ကပ်ဖိတ်လို့သွားကြတာနင်းဘာကတော့အဲ့ဒီအိမ်မှာလူကြီးတွေစုမိပြီးစကားကောင်းနေကြတာနဲ့ပြန်လိုက်မလာသေးဘူးကြောက်ခဲကစောစီးနင်းကြီးကိုဘာလာလောက်တာတော့ညကဒွေးလေးပြားကြီးတို့ဝိုင်းချင်မှာတရေတွေးလို့တဲ့အမေပေါက်ချဟဲဘသူကမြမြင်တာတော့ဒွေးလေးပြားကြီးရောသူ့ယောက်ျားဘာလေးတို့ပြူရောအရှိဝိုင်းကအကြီးဒေါ်စင်မကြီးရောမြင်တယ်တဲ့ဗျတဲကထီလာမလားတဲမကြီးတယ်ဗျသပင်းကတကိုယ်လုံးမဖုံးနေတာဆိုပဲဘာတွေဖြစ်ကုန်ကြပြီလဲနင်ကတော့ဆက်နဲ့ပါရအောင်မှာပေါ့ဟုတ်လားဓာတ်ဒီမပါလို့ဘလို့လုံးမတော့မေရဲ့ဒါကိုရွာပဲမဟုတ်လားရွာမတန့်လို့ရှိရင်အားလုံးဒုက္ခရောက်ကြမှာလေဗျာဒါလည်းဟုတ်တာပဲဒါကြောင့်ရွာတန့်အောင်ဆိုပြီးနှစ်တိုင်းလမ်းဆောင်လမ်းကွာမှာပေးတွေရကြတာပေါ့ဟဲ့ဒီကြားထဲမှာမကောင်းဆိုးကဘယ်ကနေမှရောက်လာရတာတော့ဟဲ့အရှင်နေတော့စောင့်ကြည့်အောင်မှာပေါ့အမေယာသူဟာသူပျောက်ရှင်လိုက်ပျောက်သွားမှာပေါ့တနေကုန်တလှုပ်လုံးနဲ့လှုပ်ရှားရှိတာတွေလောက်ကြသွားတာရှိတာတွေသွားကြနဲ့ညာမုတ်ချုပ်တော့မှနားကြပြီးမိလုံကြရတာပေါ့ဗျာမိလုံရင်စကားသမီးပြောတော်တော်လေးနှွေးပြီဆိုတော့မှအိယာဝင်ကြရော့ပြိုဟဲ့ဒါတေထားစမ်းမိကင်းကတန်ချောင်းနေခောက်လို့မိမြလောင်တလားကျုံလဲအိယာကနိုးလာပြီးချစ်ချင်းထားလိုက်တယ်ဣဒါနဲ့ဝိုင်းတဲဆင်းပြီးတောင်မြောက်လေးပါးကိုကြည့်ရတာပေါ့ဗျာဘိုးကိုပြေးပြီဟဲ့တောင်းပဲရွာချေပိုင်းကအော်ဇန်တွေကြားရတယ်ဗျဒါဆိုရင်တော့မိလောင်တာမဟုတ်ဘူးတခိုးမြင်လို့ရှိမယ်လို့ကြုတ်သေးပြီးအိမ်ပေါ်ပြန်တက်ခဲ့တယ်မိမဟုတ်ဘူးမေတခိုးလိုက်တာပါတခိုးနဲ့ဒီလောက်အေးရတဲ့ကြားတဲ့သူများပစ္စည်းကိုခိုးရတယ်လို့လှုပ်စားရင်တောင်ဒီထက်စိန်ချီအောင်မယ်ကျုပ်အမေကသူ့ထုံးစံအတိုင်းပါစီပြောနေတာပေါ့ဗျာကျုပ်ကတော့အေးရတဲ့ပြန်ဝင်ပြီးကိုယ်နေလိုက်တယ်စောစောကမိလုံထားတဲ့ရသားလေးတွေကလည်း
ပျောက်သွားရောဗျို့ကျုပ်လည်းနှွေးတက်ကလေးပြန်ရပြီးမိခနဲ့အိပ်ပျော်သွားမယ်ရှိသေးရဲ့ဗျာဟဲ့လောက်ကြပြန်ပြီဒီတခိုးကဘလို့တခိုးတော့တတ်တည်းရဲ့တခိုးဆိုတာလူမိရင်တခါတည်းပြေးရောမို့လားအခုတော့တခိုးကတကြောပြန်လာပြီးခိုးလာတာဟဲ့ကျုပ်လည်းမသိဘူးမေရဲ့ထူးတော့ထူးသားဗျမင်းနဲ့ကျုပ်နဲ့ပြောနေတာကိုအဘကတော့တခုမှဝင်ပြောဘူးဗျို့ခဏနေတော့ကျုပ်လည်းအိပ်ပျော်သွားတယ်နောက်တစ်ခါတော့တန်ကြောင်မခောက်တော့ဘူးထင်တာပဲဗျာကိုကြီးဓာတ်ကိုကြီးဓာတ်ဟေးဘယ်သူတော့ကွာကျုပ်နိုးယုံချီသေးတာဗျာဝိုင်းဝါကခေါ်တန်ကြလို့ရောင်းပြီးထိုးလိုက်တာဓာတ်ထတော့ဥမကြောက်ခဲနဲ့အတမ်းမီးနဲ့ဝိုင်းထဲဝင်လာကြပြီတခုခုထိုးလို့လာတာပဲဖြစ်မယ်ဟဲ့ကြောက်ခဲလားဒါလေဟိုဟာအတမ်းမီးမို့လားလာကြအမေကပဲဒီကောင်နှစ်ကောင်ကိုနှံ့ခေါ်တာဗျာကျုပ်လည်းမျက်နှာကြပြသွားတက်ပြီးထွက်ခဲ့ရတာပေါ့ဗျာကြောက်ခဲနဲ့အတမ်းမီးဘာထူးတော့မနေ့ကကျုပ်လာပြောတဲ့အသေးမကြီးပေါ့ဗျာညကရွာထဲမှာဦးပြေးဒီပြေးလုံနေလို့ကင်းသမားတွေကြောက်ပြီးထွက်ပြေးကြတာမပြေးခင်တန်းချောင်းခောက်ခဲ့ကြတာဗျအေးဟုတ်လားငါကတကူမှတ်နေတာဘယ်ဟုတ်လို့မလုံးဗျာတကူဆိုရင်တန်းချောင်းတန်တစ်ခါကြားကြတဲ့ကပြီးမှာပေါ့ဗျအရှိပဲကိကခောက်ပြီးခဏကြာတော့တောင်ပိုင်းကင်းကလည်းတဲမကြီးကိုမြင်လို့ဆိုပြီးထောက်ခောက်ကြတာဗျဒီညတော့ရွာထဲမှာကင်းတို့ချမှာဖြစ်မှာဗျလူနဲ့ရင်တော့ဘယ်သူမှစောင့်ကြမှာမဟုတ်ဘူးဗျလွတ်ကြောက်သွားကြတာကျုပ်လည်းဘာလို့ရင်ကောင်းမလဲလို့တွေးနေတာဗျဘာဖြစ်တာတော့ဆိုတာကျုပ်သေးသေးချာချာသိမှဖြစ်မှာလေဗျာကဲကြောက်ခဲနဲ့တမဏိဒီညမဖဲဝါကိုစားပွဲပေးပြီးမေးကြဖို့ပဲရှိတယ်ကျုပ်ကပြောတော့ဒီကောင်တွေခေါင်းကလေးတွေထောင်းသွားရောဗျိုဒါမျိုးများဆိုရင်ဒီကောင်နှစ်ယောက်ကလှုပ်စိတ်ဝင်စားတဲ့ကောင်တွေဗျထမင်းစားပြီးချိန်လောက်ကြရင်မင်းတို့နှစ်ယောက်ပြန်လာခဲ့ကြကွာငါကြက်ဝဲဖို့ပတ်စံပေးလိုက်မယ်မပြောဖြစ်ပါတခါတည်းခုတ်ခဲ့ကြဒီကောင်နှစ်ယောက်ကသိချရတယ်ဗျမြေကမန်းရောက်တော့ကျုပ်စီကိုပြန်ရောက်လာတယ်ကြက်တကောင်လည်းအမွှေးနှုတ်ပြီးသားပါလာတယ်ထမင်းတို့ကြက်သားတို့ဝိုင်းရှုပ်ကြတာကြက်ရောဗျိုအားလုံးကြက်တော့မှကျုပ်ကပြောတာဗျကဲကြောက်ခဲမိလောင်ကုန်းကဒေါ်တို့ကိုသွားခေါ်ကွာကိုကြည့်တာတေးမြောက်ပိုင်းကအကြီးမတ်ဖြူတို့အိမ်မှာဒေါ်တွန်းကြီးရောက်နေလို့ကျုပ်အကျိုးကြောင့်ပြောခဲ့ပြီဗျဒေါ်တွန်းစောင့်နေလိမ့်မယ်အချိန်ကြရင်သာလာခေါ်လို့ဒေါ်တွန်းကမှားလိုက်တယ်ဟေးဟုတ်လားမင်းတောင်တော်လောက်တတ်နေပြီပဲကဲဒီညဒေါ်တွန်းကိုခေါ်သွားပြီးတင်းញိုင်းထဲမှာမဖဲဝါကိုပင့်ကွာစားပွဲလေးပေးပြီးတော့ခါတိုင်းငါလို့သလိုကိစ္စကိုပြောပြလိုက်မဟုတ်တာဗျာမဖဲဝါကကျုပ်ပင်းလို့လာမလားဗျမလုပ်ပါနဲ့ဗျာမဖဲဝါမလာပဲတခြားသေးရဲတွေရောက်လာလို့အသက်တောင်ဘဲကထွက်ရမှန်းမသိအောင်ဖြစ်သွားလိမ့်မယ်ကျုပ်ကရေစရာပြောလိုက်တော့တမဏိကရေတော့တာဗျို7 နာရီထိုးတာနဲ့ဒေါ်ထုံးကိုဝင်ခေါ်ပြီးကျုပ်တို့ထနောင်းကုန်းတင်းញိုင်းလေးကိုရောက်လာခဲ့တယ်စပွဲတွေကိုမှပြင်းပြီးခါတိုင်းလိုပဲမဖဲဝါကိုကျုပ်ကပင့်တယ်ဟောမကြလိုက်ဘူးဗျမဖဲဝါရဲ့ခွေးကြီးနှစ်ကျော်ဦးတဲ့အတန်ကိုကြားရတယ်မဖဲဝါရဲ့ခွေးကြီးဦးတန်ကိုကျုပ်ပဲကြားရတာလေဗျာကျန်တဲ့လူတွေကဘယ်ကြားမှာတော့ဂူတွေပေါ်ကဖြက်ပြီးရွေးလာတဲ့ဖြူဖြူရည်ကြီးကဒေါ်ထုံးကိုပြစ်ကတ်တယ်သပင်ဖားလျားချပြီးလက်ဥကလေးချီထားတဲ့ဒေါ်ထုံးကလက်ကြီးတွေကောက်ကွေးပြီးထလာတယ်ဗျပါဇက်ကလည်းအတန်တွေထွက်နေသဗျာမတ်တက်ရပ်ပြီးတာနဲ့ဂူကြီးဘောကစပွဲတွေကိုလှမ်းကြည့်တယ်ဟောခုံမီပြိုမဖက်ဝါခုံမီလွှားကနေနေတာပဲဗျာဂူဝါမှာအကြနာထိုင်ပြီးစားတော့တာပြိုခဏနေတော့ကျုပ်ကိုလှမ်းကြည့်တယ်မဖက်ဝါကျုပ်တို့ထနှောင်းကုန်းရွာတဲ့ကိုညဘက်ရောက်ရင်သပင်ချီကြီးနဲ့သေးရဲမကြီးရောက်လာလို့ဗျဟဲ့တာတေအဲ့ဒါဘန်းပွေပင်ကသေးရဲမသားမီးဟဲ့သူကလေးကပြားကြီးရဲ့ကလေးနဲ့ရားထဲမှာကစားဘက်တွေခင်းနေကြတာပဲသိမ့်ပြီးတဲ့နေ့ကပြားကြီးသမီးလေးကသေးရဲမလေးကိုသူ့အိမ်လိုက်ခဲ့ဖို့အတင်းချော့မော်ပြီးခေါ်လာတာစံချေသေးရဲမကတခြားကိုသွားနေတော့သူကလေးကပြားကြီးသမီးနဲ့လိုက်လာတာနောက်တစ်နေ့ရောက်တော့ပြားကြီးတို့လင်မြန်ဆွန့်ကတ်တယ်ဆရာတော်ကပြည့်ရည်ပေးလိုက်တယ်အဲ့ဒီပြည့်ရည်ထဲမှာဆေးဝါးတွေလည်းပါတယ်အဲ့ဒါနဲ့ပြားကြီးယောက်ျားကဝိုင်းစီယိုးတွေဖျန်းလိုက်ရောညရောက်တော့စံချေမကသူကလေးဒီမှာစီမံပြီးတော့လာခေါ်တယ်ဒါပေမဲ့အထက်ကကလေးကလည်းတဝိုင်းလုံးဖျန်းထားတဲ့ပြည့်ရည်အစွမ်းကြောင့်ဝိုင်းပြင်ကိုမထွက်နိုင်ဘူးအပြင်ကအမေကလည်းကလေးကိုဝင်ပြီးမခေါ်နိုင်ဘူးအဲ့ဒါကြောင့်စံချေမကဟိုပြည့်ဒီပြည့်လုံနေတာကြားလာရင်စံချေမဒေါသဖြစ်ပြီးနင်တို့ရွာကိုဒုက္ခပေးလိမ့်မယ်ဒီညပဲနင်ကလေးကိုစံချေမနဲ့ပြန်ထည့်ပေးလိုက်ဘလို့လုပ်ပြီးကလေးကိုထိုးရမှာတော့ဗျချန်စီယိုးကိုတနေရာကဖောက်လိုက်လေအဲ့ဒီအပေါက်ကကလေးထုတ်ပေးလိုက်ကျုပ်တို့ရွာပြန်ရောက်တော့9 နာရီခွဲနေပြီချက်ချင်းပြင်ကြရတာပေါ့ဗျာဘာလေးတို့ဖြူနဲ့တွေးလေးပြားကြီးကိုမဖဲဝါပြောတာတွေပြောပြရတာပေါ့
ဘာလေးရောတွေးလေးပါအံ့ဩကြတာပေါ့ဗျာဟဲ့ပဲစိန်လာစမ်းဒီကိုလို့တွေးလေးကပဲစိန်ကိုခေါ်လိုက်တော့ပဲစိန်ကကုတ်ကုတ်ကလေးဗျသူ့အမေရှိကိုရောက်လာတယ်တွေးလေးခမညာကျုပ်တူမကိုမဆူမငေါက်နဲ့ကျုပ်ဘာသာမင်းမယ်လို့တွေးလေးတို့လင်မယားကိုကျုပ်ကဟန်တာလိုက်ပြီးမှပဲစိန်ကိုမေးရတာဗျပဲစိန်နင်ရာတဲ့ကပြန်မှနင်းနဲ့ဗန်းပွေပင်အောက်မှာကစားနေကြကောင်မလေးကိုအိမ်ခေါ်လာတဲ့ဆိုပဲစိန်ကဘာမှမပြောပဲခေါင်းလေးပဲညှိပြတာဗျဘာလဲနင်းတငယ်ချင်းကိုခင်လို့လားဟုတ်တယ်သူနဲ့ကစားရတာပြောလို့ဩအေးနေဦးတငယ်ချင်းနာမည်ကဘာတဲ့တော့သူ့မှာနာမည်မရှိဘူးတဲ့သူ့ကိုမဲစိန်လို့ခေါ်တယ်ဘာမဲစိန်ဟုတ်လားဒီနာမည်ကိုဘယ်သူပေးထားတာတော့သမီးပေးထားတာသမီးကပဲစိန်ဆိုတော့သမီးတငယ်ချင်းကမဲစိန်ပေါ့ကိုကြည့်တာတည်းရဲ့အလုံးကဝိုင်းရီကြတာပေါ့ဗျာငိုအားတဲ့ရဲအားဆိုတာဒါမျိုးပဲဖြစ်မယ်ဗျပဲစိန်ကိုဒေါသဖြစ်နေတဲ့တွေးလေးပြားကြည့်တောင်းသူသမီးကိုကြည့်ပြီးရီနေရောဖြူဘာလေးသူ့ဖြူကလည်းရီတာပဲဗျကဲပဲစိန်နင်းတငယ်ချင်းမဲစိန်ကိုပြောလိုက်သူ့အမေလာခေါ်လိုက်မယ်လို့ကိုကြည့်တာတည်းပြန်ထည့်ပေးလိုက်မယ်တီလာပဲစိန်ကမျက်လုံးပြူးလေးနဲ့ခေါင်းညှိပြတယ်ဗျပဲစိန်တက်ကအခုမှ6နှစ်ရှိသေးတာဗျဟောခွေးတွေဥပြီးလို့နိုင်ကြီးတော့ညတကောင်ကြောပြီးကျုပ်ကချန်သီးရိုးကိုနည်းနည်းဖြစ်လိုက်တယ်လူတယောက်ဝင်သားယုံပေါ့ဗျာချန်သီးရိုးဝါ10ချောင်းလောက်ခဏနှုတ်ပြလိုက်တာပေါ့ဗျာပြီးတာနဲ့နှမ်းထဲတဲ့ဂုံလင်းအိတ်တွေကိုအိမ်လေးကားကနေချန်သီးရိုးအပေါက်ကိုရောက်တဲ့အထိစစ်ပြီးခင်းလိုက်တယ်ဂုံအိတ်ကိုစောပေါ့ဗျာဘာဖြစ်လို့တော့ဆိုတော့ဝိုင်းမီပေါ်မှာပရိတ်ရည်တွေဖြန်းထားတာလေဗျာမဲစိန်နင်းလို့ဘယ်ရမလို့ပြီးမှကျုပ်ကမျက်ကွင်းစင်းကွေးလိုက်တယ်ကဲသမီးပဲစိန်နင်းတငယ်ချင်းမဲစိန်ကိုတွားခေါ်တော့ကျန်တဲ့လူတွေကအိန္ဒိယမှာကပ်ပြီးထိုင်ပြီးနေကြရတာဗျပဲစိန်ကအိမ်ပေါ်ကိုတက်ပြီးပြန်ဆင်းလာတယ်။အော်ပဲစိန်နောက်မှာပါလာပြီဗျ။သပင်ချီကြီးနေပဲဗျ။မျက်နှာရောတကိုယ်လုံးမှာသပင်ချီကြီးအုပ်နေတာဗျ။သပင်ကဒူးကောင်းတောင်ဖုံးနေလာကလေးဘာမှမကြောက်နဲ့ကိုကြီးသားဒီကိုယ်တိုင်လင်းအမေလက်ထက်ရောက်အပ်ပေးလိုက်မယ်လို့ပြောပြီးကျုပ်ကရှေ့ကသွားတယ်။သပင်ချီသေးမကလေးကကျုံနောက်ကလှုပ်နဲ့လိုက်လာတယ်ဗျ။ဟာတောင်းနေပြီဗျ။ရွာလမ်းပေါ်မှာဆန်ရှည်သေးမှကြီးရက်နေတယ်ဗျ။ပြက်ကြီးမှ10ပေ9ပေလောက်ရှိတာဗျာ။မဲစိန်လိုပဲသပင်ကတကိုယ်လုံးကိုအုပ်နေတာဗျ။ကျုပ်ကမဲစိန်လေးကိုဂုံလေးအိတ်ခင်းထားတဲ့ဘောကခေါ်လာတယ်။ဒါတော့သူချောက်လို့ရသားဗျ။မဲစိန်ကကျုံနောက်ခက်ခွာကလှုပ်နဲ့ခြောက်လာတာဗျ။ကျုပ်ကခြံစည်းရိုးအပေါက်နားရောက်တော့မဲစိန်ကိုလက်ညှိုးထုံးပြတယ်။မဲစိန်နင်ဒီအပေါက်ကထွက်လို့ရတယ်။ထွက်သွားမဲစိန်ကကျုပ်လှုပ်ထားတဲ့ခြံစည်းရိုးအပေါက်ကနေထွက်သွားတယ်။ဟာရတယ်ဗျ။မဲစိန်လေးထွက်သွားလို့ရသွားပြီဗျာ။ခြံပြင်ရောက်တော့မဲစိန်ကရက်ပြီးနောက်ကိုလှည့်ကြည့်တယ်။ဟင်းလေကားရင်မှာမတ်တက်ကလေးရက်နေတာပဲစိန်ဗျ။တလှုပ်နဲ့ဝိုင်းတဲကထွက်သွားတဲ့တဲမာလေးကိုကြည့်နေတာဗျ။ကျုပ်ကပဲစိန်ကိုအံ့ဩပြီးကြည့်နေလိုက်တယ်။မဲစိန်ရေတတနောက်တစ်ခါလာခဲ့ဦးနော်အတူတူဆော့ရအောင်ပဲစိန်ကတဲမာလေးကိုလှမ်းအောင်ပြောလိုက်တာဗျ။ဟောစံချေတဲမာကြီးကသူသမီးမဲစိန်လေးကိုဆွေကနေရှိလိုက်ပြီးရွာလဲလန်းတိုင်းရေကနေပြေးပြီးပျောက်သွားကြရောဗျ။ကျုပ်ကလေကားရင်မှာတွေ့လေးရက်နေတယ်ပဲစိန်ကိုကောက်ရှိပြီးသူ့မျက်နှာသေးသေးချာချာကြည့်လိုက်တော့ပဲစိန်မျက်လုံးမှာရည်ရည်စတွေနဲ့ဗျဇလန်းလေးကတော့ဤတွင်ပြီးဆုံးပါပြီအားလုံးပဲကျမ်းမာချမ်းသာကြပါစေ